ဒီနေ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုတီးခန့်ခြင်းလိုအပ်သောခေတ်ကာလဆိုတဲ့ခေါင်းစဉ်နဲ့အတူတူဝေမျှတဲ့အချိန်ကိုယူကြရအောင်ရေဦးရသည်အလှကိုစောင့်ဆိုင်းခြင်းအပြင်ဖန်တီးထားခြင်းဖြစ်သည်ဆိုတဲ့ဆိုရွေးစကားတစ်ခုရှိပါတယ်။ရေဦးရသည်ကိုရောက်စေခြင်းနဲ့စိတ်နဲ့စိတ်မရှိလို့ဆိုပြီးတော့စောင့်ရသည်ကိုမြ мян ကုန်အောင်ဘသူမှမလုပ်နိုင်ပါဘူး။ရေဦးရသည်ရောက်လာဖို့အတွက်စောင့်ဆိုင်းဖို့လိုအပ်ပါတယ်။အခုလက်ရှိကျွန်တော်တို့ဟာစိတ်တက်ကြစရာကောင်းပြီးခက်ခဲတဲ့ခေတ်ကာလထဲမှာရှိနေကြပါတယ်။ဒီအခြေအနေဟာအနည်းဆုံးနောက်နှစ်ဝက်လောက်ထိဆက်ပြီးဖြစ်သွားနိုင်တယ်လို့ပညာရှင်တွေကပြောနေကြပါတယ်။ဆေးရှိခြင်းလိုအပ်တဲ့ဒီကြာရှည်တဲ့ဥမင်လန်းကိုကျွန်တော်တို့ကိုခွင့်ပြုပေးတဲ့ဖခင်သခင်စီမှာကြီးမားတဲ့အလိုတော်ရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်။ကနဦးအသင်းတော်ခေတ်ကတန်ရှင်းသူတွေဟာရုပ်ပိုင်းဆိုင်ရာညှဉ်းပန်းနှိပ်စက်ခြင်းနဲ့ချိန်ချောက်ခြင်းတွေကိုခံရင်းနဲ့ရှေးကြလာတဲ့အမောင်းလန်းကိုဖျက်ဆီးခဲ့ကြပါတယ်။အဲ့ဒီလိုမျိုးအမောင်တူလန်းကိုဖျက်ချော်နိုင်ဖို့အတွက်ဖျားသခင်ဟာသူတို့ကိုယုံကြည်ခြင်းနဲ့အင်အားတွေကိုလည်းထပ်လောင်းပေးခဲ့ပါတယ်။အခုကိုဗစ် -19 ကြောင့်ကျွန်တော်တို့ဟာလွတ်လွတ်လပ်လပ်မတွေ့နိုင်ပဲယုံကြည်ခြင်းဘဝထဲမှာလှုပ်ဆောင်နေကြဖြစ်တဲ့အရာတွေကိုလည်းမလုပ်နိုင်ကြပါဘူး။ဒါပေမဲ့ကျွန်တော်တို့ဟာဒီအခြေအနေကကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုလှုပ်ရှားစေတာမျိုးဖျော်ပြဲဖြစ်ပြီးမတည်မငြိမ်ဖြစ်စေတာမျိုးကိုတော့ခွင့်မပြုကြရပါဘူး။이런거내용은없애드리라고믿습니다뇌우야디의အလှကိုတီးခန့်ခြင်းနဲ့စောင့်ဆိုင်းခြင်းအပြင်ပြုလုပ်ထားတာဖြစ်ပါတယ်တီးခန့်ခြင်းမရှိဘဲနှွေဥယာတီကိုပိုဆော့ဆော့ရအောင်မလုပ်နိုင်ပါဘူးဒီအတိုင်းပဲတီးခန့်ခြင်းနဲ့စောင့်ဆိုင်းခြင်းကိုကျွန်တော်တို့ရဲ့ယုံကြည်ခြင်းကဘာမှာမရှိမဖြစ်လိုအပ်ပါတယ်ကျွန်တော်တို့ဟာပန်းသီးတစ်လုံးကိုလိုချင်လို့မနက်မှပန်းသီးပင်ကိုစိုက်ပြီးညနေပိုင်းမှာအသီးကိုခိုးလို့မရနိုင်ပါဘူးကျွန်တော်တို့စောင့်ဖို့လိုအပ်ပါတယ်ဖခင်သခင်ဟာတဘာဝတရားကနေတဆင့်စောင့်ဆိုင်ခြင်းတနည်းနဲ့ပြောရရင်တီးခန့်ခြင်းနဲ့ပတ်သက်တဲ့သင်ခန်းစာကိုပေးခဲ့ပါတယ်ဒါဆိုရင်တီးခန့်ခြင်းကဒီနေ့ခေတ်ကျွန်တော်တို့မှာရှိရမယ့်အရာတစ်ခုဖြစ်တယ်လို့သင်တို့မထင်မိဘူးလားအဲဒါကြောင့်ဇီးုံသားသမီးတွေဟာအပြင်ပိုင်းပတ်ဝန်းကျင်အတွက်စိတ်ပူပန်မဲ့အစားစိတ်ရှိရှိနဲ့စောင့်သင်ကြပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2000လုံးကခရစ်တော်ဟာဒီမြေကြီးကိုကြွလာပြီးဗြဟ္မဉ္စတရားသစ်ဧဝံဂေလိကိုဟောခဲ့ပြီးတော့ကောင်းကင်ကိုပြန်တက်သွားခဲ့ပါတယ်။အဲဒီနောက်သူဟာလူသားတွေကိုကယ်တင်ဖို့အတွက်အရှေ့ဘက်မြေကြီးအစွန်းနိုင်ငံဖြစ်တဲ့ကိုရီးယားကိုဒုတိယအကြိမ်ကြွလာခဲ့ပါတယ်။သူဟာနှစ်ပေါင်း2000ဆိုတဲ့ရှေလျားတဲ့ဥမင်လန်းကိုထိုးပေါက်ပြီးအမှန်တရားရဲ့တောက်ပတဲ့ကဘာစီကျွန်တော်တို့ကိုထပ်မံလမ်းပြပေးခဲ့ပါတယ်။မကြာခင်မှာအဖေကဒီနေ့ကမှဟောပြောမဲ့အမှန်တရားနှုတ်ကပတ်တော်တွေကိုသင်ပေးပြီးကောင်းကင်ကိုပြန်တက်သွားတာ36နှစ်ပြည့်တော်မှာဖြစ်ပါတယ်ကျွန်တော်တို့ဟာအချိန်အကြာကြီးစောင့်ခဲ့တယ်လို့ထင်ရပေမဲ့ဖျားသခင်ဟာကျွန်တော်တို့စိတ်ရှိဖို့လိုအပ်တဲ့အကြောင်းကိုတမန်ကျမ်းစာကနေတဆင့်စာကိုအဆက်မပြတ်ပို့ပေးနေပါတယ်စောင့်ဆိုင်ခြင်းရှိကြလော့တီးခန့်ခြင်းရှိကြလော့တဘာဝတရားထဲမှာတော့အပင်တပင်ကိုစိုက်ပြီးတဲ့နောက်မှာအတီးတီးဖို့အတွက်အချိန်ကိုစောင့်ရပါတယ်ကျွန်တော်တို့ဟာအပင်ကြီးလာပြီးအတီးတွေတလုံးပြီးတလုံးပေါ်လာတဲ့အချိန်ကိုစောင့်ဆိုင်းဖို့လိုအပ်ပါတယ်ဒီဖြစ်စဉ်အတွက်ကျွန်တော်တို့ဟာတီးခန့်ခြင်းနဲ့စောင့်ဆိုင်းခြင်းရဲ့လှပမှုကိုလိုအပ်ပါတယ်ဘာမှမလုပ်ဘဲနေရက်တွေကိုကုံဆုံးစေတဲ့သူတွေအတွက်တရက်ဟာအရန်ပြင်းစရာကောင်းတယ်လို့ထင်ရပါတယ်။ဒါပေမဲ့ကျွန်တော်တို့ဟာဖျားသခင်စီကနေလက်ခံရရှိခဲ့တဲ့ဧဝံဂေလိတာဝန်အတွက်အမျိုးမျိုးကြိုးစားအားထုတ်ပြီးစိတ်နှလုံးအကျွမ်းမဲ့လှုပ်ဆောင်ခြင်းအပြင်အချိန်ကိုအသုံးပြုမယ်ဆိုရင်စောင့်ဆိုင်းနေစဉ်ကာလအတွင်းမှာပြင်းရည်ခြင်းဆိုတာဘယ်တော့မှရှိမှာမဟုတ်ပါဘူး။တမန်ကျမ်းစာဟာဖျားသခင်ရေးသားထားတဲ့စာဖြစ်တဲ့အတွက်အဲ့ဒီအထက်မှာအဖေနဲ့အမေရဲ့အလိုတော်ပါဝင်နေပါတယ်ဒါကြောင့်ဘုရားသခင်ဟာဒီနေ့ခေတ်မှာတီးခန့်ခြင်းလိုအပ်တဲ့အကြောင်းကိုတမန်ကျမ်းစာအဖြစ်ကျွန်တော်တို့ကိုသင်ခန်းစာပေးခဲ့ပါတယ်ရှင်ယာကုပ်ဩဝါဒစာအခန်းကြီး9ထဲကနေတဆင့်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကြည်ကြရအောင်အခန်းကြီး9အခန်းငယ်17
တိခန်နိုင်သောသူတို့သည်မင်္ဂလာရှိသောသူဟု၍ငါတို့သည်ခေါ်ကြ၏တိခန်နိုင်တဲ့သူတွေဟာမင်္ဂလာရှိတဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့ဟာကောင်းကင်နိုင်ငံတော်အတွက်တိခန်ပြီးစောင့်ဖို့လိုအပ်ပါတယ်ကောင်းကင်နိုင်ငံကိုကျွန်တော်တို့စီမပေးမချင်းပြင်ပပတ်ဝန်းကျင်မှာပြောင်းလဲမှုတွေအများကြီးရှိမှာဖြစ်ပါတယ်စာရန်ဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုလှောက်ခါဖို့အတွက်အဲ့ဒီလိုအခြေအနေတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းအလဲပေါ်ကိုပျက်စီးစေဖို့အတွက်မရေတွက်နိုင်တဲ့အခြေအနေတွေတည်းတိကျခြင်းအပြင်ကျွန်တော်တို့ကိုဆွဲချဖို့ကြိုးစားနေပါတယ်ဒီနေရာမှာကြည့်ရင်တိခတ်နိုင်သောသူတို့သည်မင်္ဂလာရှိသောသူဟု၍ငါတို့သည်ခေါ်ကြ၏ယောဘသည်တိခတ်ကြောင်းကိုတင်းတို့ကြားရကြပြီသာဝရဘုရားသည်မိမိမှုကိုလက်ဆတ်တော်မူရာမှာအလွန်တနာဆုံမတ်တော်မူကြောင်းကိုလည်းသိမြင်ရကြပြီယောဘဟာမခံရနိုင်တဲ့ပတ်ဝန်းကျင်မှာအထားခံရတဲ့ဒုက္ခကိုခံစားခဲ့ရပါတယ်စာတန်ဟာယောဘကိုသူ့ရဲ့စိတ်ဆိုင်တွေအားလုံးကိုယူသွားခြင်းယောဂဝေဒနာခံစားစေခြင်းနဲ့သူ့ပတ်ဝန်းကျင်ကလူတွေရဲ့အသက်ကိုယ်တော်ယူသွားတဲ့အထိလောက်ပြီးတော့စုံစမ်းခဲ့ပါတယ်စာရန်ဟာနှင်းဆဲခြင်းအမျိုးမျိုးကိုအသုံးပြုခဲ့ပေမဲ့ယောဘဟာပေးတဲ့သူလဲဖျားသခင်ယူတဲ့သူလဲဖျားသခင်ဖြစ်တယ်လို့အမြဲတမ်းပြောခဲ့ပါတယ်ဖျားသခင်ဟာငါ့ကိုကောင်းကြီးပေးခဲ့တယ်အဲ့ဒါတွေကိုသူကပြန်ယူသွားနိုင်ဘူးလားတေချာပေါင်းယူသွားနိုင်တယ်ယောဘဟာဖျားသခင်စီကိုအမြဲတမ်းကျေးဇူးတင်ပြီးဘုန်းတော်ပေးရင်းနဲ့တီးခန့်ခဲ့တဲ့အကြောင်းကိုရှင်ယာကောဩဝါဒစာအခန်းကြီး9မှာဖော်ပြထားပါတယ်တိခတ်နိုင်တဲ့သူတွေဟာမင်္ဂလာရှိတဲ့သူတွေဖြစ်ပါတယ်ကိုရိုနာဗိုင်းရပicကရောဂါတနည်းနီးပါးလောက်ကြာလာတဲ့အချိန်မှာမိသားစုဝင်တွေကအမျိုးမျိုးရှိပါတယ်တချို့မိသားစုဝင်တွေဟာအိမ်ဝင်ကလေးအတွက်လှုပ်ဆောင်ခြင်းနဲ့ဇွဲလုံးလာညှော်နှဲလာပြီးတချို့မိသားစုတွေဟာကောင်းကင်မြောင်လင့်ချက်ဆုံရှုံလာကြပါတယ်ဥပမာတစ်ခုကိုကြည့်ကြရအောင်ဆောင်းရသည်မှာရေကန်ထဲကရေတွေကိုကြည့်ရင်ခဲနေတဲ့ရေပြင်ထက်မှာကြောက်တုံးတွေနဲ့ဒုတ်ချောင်းတွေစတဲ့အရာဝတ္ထုအမျိုးမျိုးကတင်နေတာကိုတင်တို့တွေ့နိုင်ပါတယ်ဒါပေမဲ့ရေဦးရသည်ရောက်လာပြီးရေခဲတွေအေးပြော်သွားတဲ့အချိန်မှာပြောင်းလဲမှုဖြစ်လာပါတယ်ရေပြင်ပေါ်မှာရှိတဲ့ကြောက်တုံးတွေကနစ်မြုပ်သွားပါတယ်တတ္တုအပိုင်းစားအလုံးလည်းနစ်မြုပ်သွားကြပါတယ်ဒါပေမဲ့တိရွက်နဲ့တသားတုံးလိုမျိုးအရာဝတ္ထုတွေကတော့ဘောလုံးမျောနေပါတယ်အစပိုင်းမှာတော့သူတို့အားလုံးဟာတူညီတဲ့နေရာမှာရှိတယ်လို့ထင်ရပါတယ်ဒါပေမဲ့နှွေဦးရသည်ရောက်လာတဲ့အချိန်မှာတော့သူတို့ရဲ့တဘာဝကဖက်ပေါ်လာခဲ့ပါတယ်ဒီနေ့အတိုင်းနောက်ဆုံးသောအချိန်မှာပတ်ဝန်းကျင်ကပြောင်းလဲပြီးအပြင်ပိုင်းအခြေအနေတွေကထင်ရှားလာတဲ့အချိန်မှာလူတွေရဲ့ယုံကြည်ခြင်းနဲ့ပတ်သက်တဲ့တိတ်သီးစားကခိုင်မာသလားတိတ်နေသလားဆိုတာကိုဖျားသခင်ရဲ့ခြင်းဝင်ပေါ်မှာထုတ်ပေါ်ခြင်းခံရမှာဖြစ်ပါတယ်။ရှင်မသက်ခရစ်ဝင်အခန်းကြီး9ထဲမှာလည်းနောက်ဆုံးအချိန်ထိယုံကြည်ခြင်းကိုစောင့်ရှောက်ပြီးကြောက်ပေါ်မှာယုံကြည်ခြင်းကိုခံခိုင်မာမာတည်ဆောက်ထားတဲ့သူရှိတယ်လို့ရေစီးပြီးလေတိုက်ယုံနဲ့ချက်ချင်းပြိုကျတဲ့ယုံကြည်ခြင်းလည်းရှိတယ်လို့ရေးသားထားပါတယ်။ဒါဟာယေရှုခရစ်မိန့်တော်မူခဲ့တဲ့အရာမဟုတ်ပါလားကျွန်တော်တို့ဟာယုံကြည်ခြင်းကိုအဆုံးထိစောင့်ရှောက်ပြီးကောင်းကင်နိုင်ငံဝင်နိုင်ဖို့အတွက်အဖေနဲ့အမေကပေးထားတဲ့ဖခင်သခင်ရဲ့စာတွေကိုတည်တည်ချာချာဖတ်ဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုရင်စာထဲမှာစာရေးသားပေးပို့တဲ့သူရဲ့စိတ်နှလုံးနဲ့အလိုတော်ပါရှိနေတဲ့အတွက်ဖြစ်ပါတယ်ဒီလိုမျိုးအခြေအနေကဒီနေ့ခေတ်မှာရောက်လာမယ်ဆိုတာကိုအဖေနဲ့အမေကသိခဲ့ပါတယ်အဲဒါကြောင့်သူတို့ဟာသူတို့ရဲ့စာထဲမှာတီးခတ်နိုင်တဲ့သူဟာမင်္ဂလာရှိတယ်လို့ပြောခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ဟာဒီစကားကိုစိတ်နှလုံးထဲမှာတင်ထားရမှာဖြစ်ပါတယ်ဒါဆိုရင်ဘုရားသခင်ဟာကျွန်တော်တို့ကိုတီးခတ်ဖို့သင်ပေးနေတဲ့အတွက်ဒီမခံတဲ့သူရဲ့ရလဒ်ဟာဘာဖြစ်မှာပါလဲဒီမခံနိုင်တဲ့သူဟာကောင်းကင်သားဦးဆိုတဲ့သူတို့ရဲ့အခွင့်အရေးကိုဆုံးရှုံးမှာဖြစ်ပါတယ်အဲဒါကြောင့်တီးခန့်ခြင်းလိုအပ်တယ်လို့ဖျားသခင်ကမိန့်တော်မူခဲ့တာဖြစ်ပါတယ်ကဘာဦးကျမ်းအခန်းကြီး25အခန်းငယ်29ကိုကြည့်ကြရအောင်တနေ့တနေ့ယာကုပ်သည်စားစရာကိုချက်ပြုတ်စဉ်တွင်အေးသောသည့်တောမှလာ၍မောသောကြောင့်ယာကုပ်အားထိုနီသောစားစရာနှင့်ငါ့ကိုကြွေးပါလော့
ငါမောပါသည်ဟုဆိုလေ၏ထို့ကြောင့်သူ၏နာမည်ကိုအေဒုံဟုတွင်သည်ဂျာကုပ်ကလည်းယနေ့ပင်တင်း၏တာဝုအရာကိုငါအာရောင်းပါဟုဆိုလျင်အေဒော့ကငါတေလူပြီတာဝုအရာအဖျင်အဘယ်အကျိုးရှိပါလိမ့်မည်နည်းဟုဆို၏ယာကုပ်ကလည်းယနေ့ပင်ငါအာကျိန်ဆိုခြင်းကိုပြုပါဟုဆိုသောသူသည်ကျိန်ဆိုသဖြင့်ယာကုပ်အားမိမိသားဦးအရာကိုရောင်းလေ၏ထိုအခါယာကုပ်သည်မုန်နှင့်ပဲဟင်းကိုအေဒေါ်အားပေးသဖြင့်သူသည်စားတော့ပြီးမှထား၍သွားလေ၏ထို့သောအေဒေါ်သည်မိမိနှင့်ဆိုင်သောသားဦးအရာကိုမထီမဲ့မြင်ပြုသည်အေဒေါ်ဟာဆာလောင်မှုကိုတီးမခံနိုင်တဲ့ရာလတ်အနေနဲ့သူ့ရဲ့သားဦးအရာကိုလူယူခြင်းခံခဲ့ရပါတယ်ဒီနေ့လေယုံကြည်ခြင်းလမ်းကိုကျွန်တော်တို့ရှောက်လန်းနေတဲ့အချိန်မှာဒီကံခြင်းလိုအပ်တဲ့အခြေအနေတွေအများကြီးရှိပါတယ်ကျွန်တော်တို့ဟာတီးမခံဘူးဆိုရင်အရေးအချင်းမပြစ်မီပဲကျွန်တော်တို့ရဲ့အခွင့်အရေးတွေဆုံးရှုံးပြီးနောက်ဆုံးမှာကောင်းကင်ဝင်ခွင့်ကိုလည်းဆုံးရှုံးမှာဖြစ်ပါတယ်အရာကြောင့်ဖျားသခင်ဟာသူ့ရဲ့ချစ်ချင်းမြတ်တာစာဖြစ်တဲ့တမန်ကျမ်းစာကနေတဆင်ကျွန်တော်တို့ကိုအဆုံးထိစောင့်နေပါအဆုံးထိတီးခံပါလို့ထက်ကထက်ကပြောနေတာဖြစ်ပါတယ်ဖမေဝါကျမ်းအခန်းကြီး32အခန်းငယ်1ကိုဖတ်ကြည့်ကြရအောင်မောရှေသည်တောင်ပေါ်မှာကြာမြင့်စွာရှိနေကြောင်းကိုလူများတို့သည်သိမြင်သောအခါအာရုန်ထံသို့စီဝေးကြ၍ထပါငါတို့ရှေ့မှာတွားရသောဖျားတို့ကိုငါတို့အဖို့လုပ်ပါငါတို့ကိုအဲဂရုတ်ပြည်မှာနှုတ်ဆောင်တော်ထိုမောရှေ၌အဘယ်သို့ဖြစ်သည်ကိုငါတို့မသိပါဟုပြောဆိုကြ၏အာရုန်ကလည်းသင်တို့မယားသားသမီးများ၏နား၌စင်သောရွှေနှတောင်းများကိုချွတ်၍ငါထံသို့ဆောင်ခဲ့ကြဟုဆိုလျင်လူအပေါင်းတို့သည်မိမိတို့နား၌စင်သောရွှေနှတောင်းများကိုချွတ်၍အာရုန်ထံသို့ဆောင်ခဲ့ကြ၏အာရုန်သည်လည်းလက်ခံ၍နွားငယ်ရုပ်ပုံတရံကိုကညှင့်နှင့်ရေးသားပြီးလင်သွန်းလေ၏လူများတို့ကလည်းအိုဣတရီလာမျိုးဤဖျားသည်တင့်ကိုအဂရုတ်ပြည်မှနှုတ်ဆောင်တော်တင်ဤဖျားဖြစ်တော်မူသည်ဟုဆိုကြ၏အာရုန်သည်ထိုအမှုကိုသိမြင်လျှင်ယုဒုရှေမှရစ်ပလင်ကိုတီး၍နတ်ပြန်နေသည်ခါရအဖျားဖို့ပွဲခံရသောနေ့ဖြစ်သည်ဟုတက်ကိုလဲ၍ကြေညာစေ၏နတ်ပြန်နဲ့နဲ့ဆော့ဆော့လူတို့သည်ထ၍မိရှို့ရရစ်မိတ္တဟာရရစ်တို့ကိုပူဇော်ပြီးမှစားတောက်လျက်ထိုင်နေကြ၏နောက်တဖန်ကောက်ကုံမြူထူးချင်းကထကြ၏ဒီနေရာမှာမောရှေဟာတိနတောင်ပေါ်ကိုသွားပြီးဂျပန်40လုံးလုံးဆင်းမလာခဲ့ပါဘူးဒီတော့ဣတရီလာလူမျိုးတွေရဲ့တီးခန့်ခြင်းဟာကုံဆုံးသွားခဲ့ပါတယ်သူတို့ဟာရက်40ကိုမစောင့်နိုင်တဲ့အတွက်ငါတို့ရဲ့ဦးဆောင်သူမောရှေတော်တေးပြီးအဲ့ဒါကြောင့်ငါတို့ကိုခါနန်ပြည်ကိုပို့ဆောင်မဲ့ဖျားကိုပြုလုပ်ကြရအောင်လို့ပြောခဲ့ကြပါတယ်သူတို့ဟာအာရုံကတဆင့်ရွှေနှောငယ်ရုပ်ထုကိုပြုလုပ်ခဲ့ပြီးဖျားသခင်ရဲ့အမျက်တော်ကိုနှိုးဆော်ခဲ့ပါတယ်ကျားလက်အနေနဲ့အဲ့ဒီနေ့မှာလူပေါင်း3000အသက်ခံခဲ့ရတယ်မဟုတ်ပါလားအခန်းငယ်21ကိုတွားကြည့်ကြရအောင်အာရုန်ကိုလဲခေါ်၍တင်သည်သူတို့၌ဤများလောက်ကြီးသောအဖြစ်ကိုရောက်စေခြင်းကသူတို့သည်တင်၌အဘယ်သို့ပြုသည်ဟုမေးလင်အာရုန်ကသခင်အမျက်မထွက်ပါနှင့်ဤလူတို့သည်မကောင်းသောအကြံရှိကြောင်းကိုကိုတော်သိပါ၏သူတို့ကလည်းငါတို့ရှေ့မှတွားရသောဖျားတို့ကိုငါတို့ဖို့လှုပ်ပါငါတို့ကိုအဂရုတ်ပြည်မှာနှုတ်ဆောင်ခဲ့တော်သူထိုမောရှေ၌အဘယ်သို့ဖြစ်သည်ကိုငါတို့မသိပါဟုပြောဆိုကြလင်အကျွန်ုပ်ကရွှေရှိတော်သူသည်ချွတ်စေဟုဆိုသည်နည်းအညီသူတို့ပေးသောရွှေကိုအကျွန်ုပ်သည်မိထဲ၌ထည့်လင်ဤနွားတငယ်ထွက်လာပါသည်ဟုပြန်ပြော၏ရလတ်အနေနဲ့လူပေါင်းဘလောက်အသက်ခံခဲ့ရပြီးခါနန်ပြည်ကိုမဝင်နိုင်ခဲ့ဘူးလဲဆိုတာကိုကြည့်ကြပါစို့အခန်းငယ်25ထိုသို့အာရုန်သည်လူများကိုရန်သူတို့ရှေ့မောင်း၌အဝတ်တစားကိုချွတ်စေသည်ဖြစ်၍အဝတ်တစားအချီးစီရှိကြကြောင်းကိုမောရှေမြင်သောအခါတက်တကားဝါမှရက်လျက်ထာဝရဘုရားဖက်၌အဘယ်သူနေသနည်းငါထံသို့လာစေဟုဆိုလျင်လေဝိအမျိုးသားအပေါင်းတို့သည်သူ့ထံ၌စီဝေးကြ၏မောရှေကလည်းလူတိုင်းဓာလွယ်လျက်တက်တမျက်နာတကားမှတမျက်နာတကားတိုင်အောင်ထုတ်ချင်းခတ်သွား၍အတီးတီမိမိညီအကိုမိမိအပေါင်းဖော်မိမိအိမ်ချင်းကိုတတ်စေဟုဣတေလအမျိုး၏ဖျားသခင်ထာဝရဖျားအမင်းရှိတော်မူသည်ဟုမောရှေစီသည့်အတိုင်းလေဝိအမျိုးသားတို့သည်ပြု၍ထိုနေ့၌လူ3000လောက်သေချာ၏တဖန်မောရှေကထာဝရဖျားသည်ယနေ့ကောင်းကြီးပေးတော်မူစေခြင်းကတင်တို့သည်အတီးတီကိုသားကိုညီအကိုကိုထိခိုက်သောအပြင်တင်တို့သည်ယနေ့ကိုကိုချီးမြှောက်ကြပြီဟုဆိုလေ၏အရာကြောင့်ကျွန်တော်တို့ဟာစိတ်မရှိဘူးဆိုရင်ဖျားသခင်ရဲ့ပညတ်တော်တွေကိုချိုးဖောက်မိမှာဖြစ်ပြီးကျွန်တော်တို့ရဲ့ပန်းတိုင်ဖြစ်တဲ့ခါနန်ပြည်ကိုမရောက်နိုင်ပဲ
လမ်းပေါ်မှာအသက်ခံကြရမှာဖြစ်ပါတယ်မိသားစုဝင်တို့ကျွန်တော်တို့ဟာတီးခံဖို့လိုအပ်ပါတယ်အဆုံးထိယုံကြည်ခြင်းမှာတည်ကြည်ဖို့လိုအပ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း 3,500 တုန်းကတဲကန်နိုင်ရထဲမှာရှိခဲ့တဲ့ဣတရေလလူမျိုးတွေရဲ့ဘဝကိုကြည့်ကြရအောင်သူတို့ဟာအဂရိုဘီကနေထွက်လာတဲ့အချိန်မှာနှုတ်နဲ့ပြားရည်စီးစင်းတဲ့ခါနန်ပြည်အတွက်စိတ်နှလုံးတောက်လောင်ပြီးစိတ်လှုပ်ရှားပြီးတော့ကြီးမားတဲ့မျှော်လင့်ချက်ရှိခဲ့ပါတယ်ဒါပေမဲ့အဲ့ဒီကိုသွားတဲ့လမ်းမှာသူတို့ကိုခါနန်ပြည်မဝင်နိုင်အောင်တားမြစ်တဲ့အခြေအနေတွေအများကြီးရှိခဲ့ပါတယ်သူတို့ရဲ့အပြင်ပန်းပတ်ဝန်းကျင်ပြောင်းလဲလာတာနဲ့အမျှသူတို့ရဲ့စိတ်နဲ့သူတို့ရဲ့ယုံကြည်ခြင်းလည်းပြောင်းလဲခဲ့ပါတယ်သူတို့ရဲ့ယုံကြည်ခြင်းဟာဘယ်ဘက်မဟုတ်ရင်ညာဘက်ကိုပြင်းပြင်းထန်ထန်လှောက်ခါသွားခဲ့ပါတယ်ငါမတပါအခြားသောဖျားကိုမကိုးကွယ်နဲ့ဂျုတ်တုစင်တုကိုမကိုးကွယ်နဲ့ဆိုတဲ့ပြည့်ညက်တော်ကိုမဖြတ်မိနိုင်အောင်ပြည့်ညက်တော်၁၀ပါးကြောက်ပြားတွေပေါ်မှာဖျားသခင်ထူထွင်းထားခဲ့ပေမယ့်လူတွေဟာမိုက်မဲစွာပြုမှုခဲ့ကြပါတယ်အကြောင်းရင်းကတော့သူတို့ဟာတီးခန့်ခြင်းမရှိခဲ့လို့ပဲဖြစ်ပါတယ်ကျွန်တော်တို့ဟာအဖေနဲ့အမေကကောင်းကင်ခါနန်အထိသွားတဲ့လမ်းတစ်လျှောက်မှာကျွန်တော်တို့ကိုဥဆောင်ပေးလိမ့်မယ်ဆိုတာကိုယုံကြည်ပြီးအဆုံးထိတည်ကြည်ဖို့လိုအပ်ပါတယ်ဒါပေမဲ့အမှန်တရားကိုယုံကြည်ခြင်းကနေကျွန်တော်တို့ကိုတားဆီးတဲ့ကဲ့ရဲ့လောင်ပြောင်ခြင်းတွေကိုဗစ် -19 လိုမျိုးရောဂါတွေနဲ့တခြားကိစ္စရပ်တွေလည်းရှိနေပါတယ်မိသားစုနဲ့တငယ်ချင်းတွေကတော့နင်တို့အသင်းတော်ကအဆုံးရောက်တယ်လို့ငါကြားခဲ့တယ်လို့ပြောပြီးကျွန်တော်တို့ကိုပို့ရှုပ်ချကြပါတယ်ကိစ္စရပ်များစွာဟာကောင်းကင်သွားဖို့အတွက်ကျွန်တော်တို့မှာအစကရှိခဲ့တဲ့ဆုံးဖြတ်ချက်ကိုအားနည်းစေပါတယ်တီးခန့်ခြင်းပျောက်ဆုံးတဲ့သူဟာအဆုံးမှာကောင်းကင်နိုင်ငံကိုမပိုင်ဆိုင်နိုင်ပါဘူးအဲဒါကြောင့်ထွတ်မြောက်ကျမ်းအခန်းကြီး32ထဲကိုကြည်ရင်မောရှေဟာရပ်ပေါင်း40ကျားတဲ့အထိတိနာတောင်ပေါ်ကနေဆင်းမလာတဲ့အတွက်လူတွေဟာတီးခန့်ခြင်းကုန်ဆုံးပြီးရွှေနွားတငယ်ရုပ်ကိုကိုးကွယ်ဖို့စဉ်းစားလာခဲ့ကြတာဖြစ်ပါတယ်တကယ်လို့ဖျားသခင်ဟာကျွန်တော်တို့ကိုအဂရုပီကနေခေါ်ထုတ်ပြီးခါနန်ပြည်ကိုပေးမယ်လို့ဂရီပေးတယ်ဆိုရင်ကျွန်တော်တို့ဟာအဲ့ဒီခရီးကိုယုံကြည်ပြီးအဆုံးထိသွားဖို့လိုအပ်ပါတယ်ဒါပေမဲ့တချို့ဟာစောင့်ဆိုင်းခြင်းမရှိဘဲလမ်းခီးမှာတွေ့ရတဲ့ပတ်ဝန်းကျင်နဲ့အချိန်တွေပြောင်းလဲမှုတွေကြောင့်ယုံကြည်ခြင်းဆုံးရှုံးကုန်ကြပါတယ်အစပိုင်းမှာစွန့်ရင်အပြည့်အဝရှိခဲ့ပေမဲ့တီးခန့်ခြင်းမရှိတဲ့ယုံကြည်ခြင်းတွေကနောက်ဆုံးမှာဒီလိုရလက်တွေကိုဖြစ်စေခဲ့ပါတယ်ဒေါ်လျာကျန်အခန်းကြီး20ကိုသွားကြည့်ကြရအောင်တော်လေရကျန်ခန်းကြီး20ထဲမှာရေးသားထားတဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကနေတဆင့်ဘုရားသခင်ဟာကျွန်တော်တို့ကိုဒီလိုလူတွေနဲ့မတူပါနဲ့လို့ပြောပြီးတော့ဒီနေ့ခေတ်ကဘလောက်ထိအရေးကြီးလဲဆိုတာကိုကျွန်တော်တို့ကိုနားလည်စေခဲ့ပါတယ်အခန်းကြီး20ခန်းငယ်20ကိုကြည့်ကြရအောင်အာရုံပါလျက်ပရိသတ်တို့ကိုကြောက်ရွံ့မှစူဝေးစေပြီးလင်အချင်းတပုံတို့နားထောင်ကြလော့ငါတို့သည်တင်တို့ဖို့ဤကြောက်ထဲကရေကိုထွက်စေရမည်လို့ဟုဆိုလျက်မိမိလက်ကိုဆန့်၍ကြောက်ကိုလန်တန်နှင့်နှစ်ကြိမ်ရိုက်သဖြင့်ရေသည်များစွာထွက်၍လူပရိသတ်တို့နှင့်တိရိစ္ဆာန်တို့သည်တောက်ရကြ၏။သာဝရဘုရားကလည်းတင်တို့သည်ငါ့ကိုမယုံကြည်ဣသရေလအမျိုးသားတို့ရှိမှငါ့ကိုမယုံမသိပြုသောကြောင့်ဤပရိသတ်တို့အားငါပေးသောပြည်သို့တင်တို့သည်ပို့ဆောင်သောအခွင့်ကိုမရကြဟုမောရှေနှင့်အာရုန်တို့အားမိန့်တော်မူ၏။ဣသရေလအမျိုးသားတို့သည်သာဝရဘုရားကိုစံကျင်ဘက်ပြုတော်လဲသူတို့တွင်ယောသေလေးမျက်ခြင်းကိုခံတော်မူသောကြောင့်ထိုရည်သည်မေရိဘရည်ဖြစ်သည်။ဒီနေရာမှာလူတွေဟာတက္ကနရာထဲမှာရေမရှိတဲ့အတွက်မောရှေနဲ့အာရုန်ကိုအပြစ်တင်ပြီးပြောဆိုခဲ့ကြပါတယ်။မောရှေနဲ့အာရုန်ဟာသူတို့ရဲ့အပြစ်တင်မိတမ်းခြင်းကိုနေတိုင်းကြားရလို့စိတ်ပင်ပန်းလာတဲ့အတွက်ငါတို့သည်တင်တို့ဖို့ဤကြောက်ထဲကရေကိုထွက်စေရမည်လို့ပြောခဲ့ပါတယ်သူတို့ဟာဖျားသခင်ရဲ့ဘုန်းတော်ကိုထုတ်ဖော်ပြသရမယ်အစားသူတို့ရဲ့နာကျင်ခြင်းကိုအရင်ဆုံးစဉ်းစားခဲ့တဲ့အတွက်ဒီမခံနိုင်ကြတော့တာဖြစ်ပါတယ်ဖျားသခင်ဟာသူတို့ကိုပရောဖက်အဖြစ်ရှင်သန်နေတိုင်းခွင့်ပေးခဲ့ပေမဲ့လည်းသူတို့ရဲ့ပန်းတိုင်ဖြစ်တဲ့ခါနန်ပြည်ကိုဝင်နိုင်ခဲ့ပါဘူးမောရှေနဲ့အာရုန်တောင်မှခါနန်ပြည်ကိုဝင်နိုင်ခဲ့ပါဘူးသူတို့ဟာအဲ့ဒီနေရာကိုမရောက်ခင်မှာတည်သွားခဲ့ပါတယ်တက္ကနရာထဲမှာအပြစ်တင်မိတန်းခဲ့ကြတဲ့ဣသရေလလူတွေဟာခါနန်ပြည်ကိုဝင်ခင်မှာတည်သွားခဲ့ကြတယ်ဆိုတာကိုပြောစရာတော့မလိုပါဘူးဒီသမိုင်းကြောင်းအားလုံးဟာဒီနှစ်ခေတ်ကျွန်တော်တို့အတွက်တီးခန့်ခြင်းကဘလောက်တောင်လိုအပ်တယ်လဲဆိုတာကိုပြသနေပါတယ်တီးခန့်ခြင်းလို့ပြောရင်ကျွန်တော်တို့ဟာအချိန်ကိုကန့်သက်ထားလို့မရပါဘူး
ဒီကဘာပေါ်မှာဖျားသခင်ကကျွန်တော်တို့ကိုခွင့်ပြုပေးထားတဲ့အချိန်ကုံဆုံးတဲ့အချိန်ထိကျွန်တော်တို့တီးခံဖို့လိုအပ်ပါတယ်ခါနန်ပြည်ကိုသွားတဲ့လမ်းမှာလူတချို့ဟာတီးခံခြင်းအပြင်ဖျားသခင်ကိုကြောက်ရွံ့ပြီး၁၀နှစ်လောက်တီးခံခဲ့ပါတယ်ဒါပေမဲ့၁၇နှစ်မြောက်မှာလဲကျသွားခဲ့ပါတယ်လူတချို့ဟာအနည်း၂၀လောက်တီးခံခဲ့ပါတယ်ဒါပေမဲ့၂၁နှစ်မြောက်မှာလဲကျသွားခဲ့ပါတယ်တချို့ကတော့နှစ်ပေါင်း၃၀လောက်တီးခံခဲ့ပြီး၃၁နှစ်မြောက်မှာလဲကျသွားခဲ့ပါတယ်31နှစ်မြောက်မှာလဲကျသွားခဲ့မယ်ဆိုရင်အရင်ကအနှစ်30ကာလဟာအချင်းနှီးဖြစ်သွားပါတယ်ကျွန်တော်တို့ဟာခါနေပြီးဝင်တဲ့အချိန်ထိကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတီးခံခြင်းအပြင်စောင့်ရှောက်တဲ့နေမဟုတ်ပါလားယောဘရဲ့မိမအကြောင်းကိုလည်းစဉ်းစားကြည့်ကြရအောင်ယောဘဝတ္ထုအခန်းကြီး1ခန်းငယ်4စာတန်ကလည်းအရေဖို့အရေဟုဆိုတကယ်တို့လူသည်မိမိအသက်ဖို့မိမိဥစ္စာရှိသမျှကိုပေးပါလိမ့်မည်ယခုတဖန်လက်တော်ကိုဆန့်၍သူ့အယိုးနှင့်သူ့အသားကိုထိခိုက်တော်မူတွင်သူသည်မျက်မှောက်တော်၌ကိုတော်ကိုဆုံးပယ်ပါလိမ့်မည်ဟုသာရဘုရားကိုပြန်လျှောက်လေ၏သာရဘုရားကလည်းသူသည်တင့်လက်၌ရှိသူ့အသက်တစ်ခုကိုသာလွတ်စေဟုမိန့်တော်မူလျှင်စာတန်သည်သာရဘုရားထံတော်မှထွက်သွား၍ယောဘ၏ခြေဘဝမှသည်ဦးထိတ်တိုင်အောင်သိုးသောအနာစိမ်းများကိုတိုးပေါက်စေ၏။ယောဘသည်ကိုကိုချစ်စရာအိုချမ်းကိုကန်ယူ၍မိဖို့ပြားထဲမှထိုင်လေ၏။ထိုအခါမယားကတင်သည်ဖျောက်မှတ်တော်တရားကိုဆွဲလန်းသေးသလောဖျားသခင်ကိုစွန့်ပယ်၍တေလောဟုဆို၏။ယောဘကလည်းမိမမိုက်ပြောတတ်တဲ့ကဲ့သို့တင်သည်ပြော၏။အဘယ်သို့နည်းငါတို့သည်ဖျားသခင်၏လက်တော်မှသူကချမ်းသာကိုခံယူသည်ဖြစ်၍ဒုက္ခဆင်းရဲကိုမခံမြူရသလိုဟုဆို၏ယောဘသည်အင်မှုများနှင့်တွေ့ကြုံတော်လဲနှုတ်ဖြင့်မြမမာတွင်ယောဘရဲ့မိမဟာဖျားသခင်ကသူ့ကိုကောင်းချီးပေးတဲ့အချိန်မှာဖျားသခင်ကိုကြောက်ရွံ့ပြီးချီးမွမ်းခဲ့ပါတယ်ဒါပေမဲ့အခက်အခဲနည်းနည်းလေးကြုံတွေ့ရတဲ့အခါမှာတော့သူတီးခံခဲ့တဲ့အရာအလုံးဟာအလကားဖြစ်သွားခဲ့ပါတယ်ယောဘရဲ့မိမဟာတင်သည်ဖျောက်မှတ်တော်တရားကိုဆွဲလန်းသည်တလို့ဖျားသခင်ကိုစွန့်ပယ်၍တေလော့လို့ပြောခဲ့ပါတယ်တီးခံခြင်းမရှိတဲ့သူဟာအဆုံးမှာဒီလိုမျိုးပြုတ်မှုပါတယ်လူတွေဟာပြင်ပိုင်းအခြေအနေကပြောင်းလဲပြီးနည်းနည်းလေးမကောင်းဘဲအဆင်မပြေဖြစ်လာတဲ့အချိန်မှာဖျားသခင်ကိုဘုန်းတော်ပေးရမယ့်အစားညှဉ်းညူမြည်တမ်းလာကြပါတယ်ယံကွန်တိုလီစီမိုထာနန်ဟာနာနီမောလ်ဝမ်မန်ဟာနန်이런어떤쪽으로내용이돌아가기때문에အဲဒါကြောင့်ဖျားသခင်ကအဆင်မပြတ်ယေရှုတင်ကြလော့အရာအတိုင်းမှာယေရှုတင်ကြလော့နောက်မှသင်ဟာအဲ့ဒီအရာတွေဘာကြောင့်ဖြစ်ရလဲဆိုတာကိုနားလည်လာပါလိမ့်မယ်လို့ပြောခဲ့တာဖြစ်ပါတယ်။ယောဘနဲ့သူ့မိန်းမဟာလည်းအဲ့ဒီအချိန်မှာသူတို့ရဲ့မိသားစုမှာအဲ့ဒီအရာတွေကဘာကြောင့်ဖြစ်ခဲ့တာလဲဆိုတာကိုနားလည်ခဲ့မှာမဟုတ်ပါဘူး။ဖျားသခင်ဟာယောဘရဲ့မိသားစုကိုစုံစမ်းခဲ့တဲ့သူဟာစာရမဖြစ်တယ်ဆိုတာကိုကျွန်တော်တို့ကိုသိစေဖို့အတွက်ပရောဖက်တွေကတဆင့်ယောဘဝတ္ထုကိုရေခမ်းခဲ့တာပဲမဟုတ်ပါလား။ယောဘရဲ့မိန်းမမောရှေအာရုန်နဲ့တက္ကနယထဲကမေရိဘရင်နဲ့ပတ်သက်တဲ့လူတွေရဲ့အပြုမှုတွေကိုကျွန်တော်တို့ကြည့်တဲ့အချိန်မှာသူတို့အားလုံးမှာတီးခတ်ခြင်းမရှိခဲ့ဘူးဆိုတာကိုကျွန်တော်တို့တွေ့နိုင်ပါတယ်။ဒီနေ့ခေတ်မှာကျွန်တော်တို့ဟာတီးခတ်ခြင်းလိုအပ်ပါတယ်။အခု COVID-19 လို့ခေါ်တဲ့အားကြီးတဲ့ကူးစက်ရောဂါကတကဘာလုံးကိုထိခိုက်စေနေပြီးလူများစွာဟာစိတ်တကျနေကြပြီးတော့သူတို့ရဲ့ပုံမှန်ဘဝလုပ်ငန်းစဉ်တွေကိုတော့မလုပ်ဆောင်နိုင်ကြပါဘူး။အရင်တုန်းကကျွန်တော်တို့ဟာအပြင်ထွက်ပြီးတရားဟောခဲ့ကြတဲ့အတွက်တန်ရှင်းသောဝိညာဉ်တော်မိဟာကျွန်တော်တို့အထဲမှာတောက်လောင်ခဲ့ပါတယ်။ဒါပေမဲ့အခုကျွန်တော်တို့ဟာမထင်မှတ်ထားတဲ့နေထိုင်မှုစနစ်ကြောင့်တနည်းလောက်တရားမဟောနိုင်တဲ့အတွက်ရှည်လျားတဲ့ဥမင်ထဲမှာရှိနေတယ်လို့မျိုးမောပန့်မှုကိုခံစားနေကြရပါတယ်။ဒီလိုအချိန်မှာလိုအပ်တာကတော့တီးခန့်ခြင်းပဲဖြစ်ပါလေ။ဆယ်စုနှစ်များစွာယုံကြည်ခြင်းလမ်းကိုလျှောက်တာထက်အဆုံးထိယုံကြည်ခြင်းရှိဖို့ဟာပိုအရေးကြီးပြီးပိုပြီးလှပ်ပါပါလေ။ရှင်မသက်ခရစ်ဝင်အခန်းကြီး24ခန်းငယ်9ကိုကြည့်ကြရအောင်။ထိုကာလ၌လူများတို့သည်တင်တို့ကိုညှင်းဆဲခြင်းအသေးသက်ခြင်းကိုခံစေခြင်းကအနှံ့ကြလိမ့်မည်။ငါ၏နာမကြောင့်လည်းခတ်သိမ်းသောလူမျိုးတို့သည်တင်တို့ကိုမုန်းကြလိမ့်မည်။ထိုကာလ၌အများသောသူတို့သည်ဟောက်ပြန်ခြင်းသို့ရောက်၍အချင်းချင်းတယောက်ကိုတယောက်အကြလိမ့်မည်အချင်းချင်းမုန်းကြလိမ့်မည်မိစ္ဆာပရောဖက်အများတို့သည်ပေါ်လာ၍လူများတို့ကိုလှည့်ဖျားကြလိမ့်မည်မတရားသောအမှုတို့သည်များပြားသဖြင့်အများသောသူတို့၏ချစ်ချင်းမြတ်တာသည်ခေါင်းပါလိမ့်မည်အချင်းသူသည်အဆုံးတိုင်အောင်တည်ကြည်၏ထိုသူသည်ဘာဖြစ်မှာပါလဲကယ်တင်ခြင်းသို့ရောက်လိမ့်မည်က
ကျွန်တော်တို့ဟာဒီကံချင်းလိုအပ်တဲ့ခေတ်ကာလထဲမှာနေထိုင်နေကြပါတယ်ကျွန်တော်တို့ဟာအဆုံးထိတီးခံချင်းလိုအပ်ပါတယ်ဘသူရဲ့ယုံကြည်ခြင်းဟာအကောင်းဆုံးဖြစ်ပါတယ်လေတစုံတစ်ယောက်ကဒီလိုမေးခွန်းမျိုးမေးမယ်ဆိုရင်အဖြေကတော့အဆုံးထိယုံကြည်ခြင်းမှာတည်ကြည်တဲ့သူကအကောင်းဆုံးယုံကြည်ခြင်းရှိတဲ့သူဖြစ်တယ်ဆိုတာပဲဖြစ်ပါတယ်တစုံတစ်ယောက်ဟာအမှန်တရားထဲကိုရောက်တာတစ်နှစ်ဒါမှမဟုတ်နှစ်နှစ်လောက်ပဲရှိရင်တောင်ယုံကြည်ခြင်းလမ်းကိုအဆုံးထိရှောက်မယ်ဆိုရင်ကယ်တင်ခြင်းခံရနိုင်ပါတယ်မိသားစုဝင်တို့အချိန်ကနီးကပ်နေပါပြီဗျာဒိတ်ကျမ်းအခန်းကြီး2အခန်းငယ်24ကိုတွားကြည့်ကြရအောင်တင်တို့သည်ရသမျှကိုငါလာသည့်တိုင်အောင်ဆွဲကင်ကြလော့သူကြွမလာခင်အထိကျွန်တော်တို့မှာရှိနေတဲ့အရာကိုဆွဲကင်ထားနိုင်ဖို့အတွက်ကျွန်တော်တို့မှာတီးခန့်ခြင်းလိုအပ်ပါတယ်အခန်းငယ်26အကျဉ်သူသည်အောင်မြင်၍အဆုံးတိုင်အောင်ငါအကျဉ်ကိုကျင့်ဤလူမျိုးတို့ကိုအုပ်စိုးစေခြင်းကထိုသူအားငါသည်အခွင့်ပေးမည်ဒီနေရာမှာအဆုံးတိုင်အောင်ငါအချင်းကိုကြင့်ဤဆိုတာဟာတီးခန့်ခြင်းရှိတာကိုဆိုလိုတာမဟုတ်ပါလားအဆုံးတိုင်အောင်ငါအချင်းကိုကြင့်ဤငါခမဲတော်သည်ငါအာအခွင့်ပေးတော်မူတကဲ့သို့လူမျိုးတို့ကိုအုပ်ဆိုးစေခြင်းကထိုသူအားငါသည်အခွင့်ပေးမည်ထိုသူသည်သူတို့ကိုတန်လန်တန်နှင့်အုပ်ဆိုး၍မြေအိုးကိုခွဲဖြတ်တကဲ့သို့ခွဲဖြတ်လိမ့်မည်ဗျာဒိတ်ကျမ်းအခန်းကြီး2ခန်းငယ်24နဲ့26မှာတွေ့ရတဲ့ဘုရားသခင်ရဲ့တင်ကြားချက်တွေကိုကျွန်တော်တို့ကြည့်တဲ့အခါမှာတီးခန့်ခြင်းမရှိဘူးဆိုရင်လူမျိုးတွေကိုအုပ်စိုးနိုင်တဲ့အခွင့်အရေးတောင်းဝင်ယေဘရောဟဲ့အရာကောင်းကင်နိုင်ငံနဲ့သာရအသက်ဂရိတော်တဲကဘာတစ်ခုကိုမှမရနိုင်ပါဘူးအပြင်ပိုင်းအခြေအနေကဘလို့ပဲပြောင်းလဲပြောင်းလဲကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေဘယ်ညာမရင်းရိုင်စေဖို့အတွက်ဇီးုံသားသမီးအလုံးရဲ့ယုံကြည်ခြင်းကိုကြောက်ပေါ်မှာအမြဲတမ်းအခိုင်အမာတည်ဆောက်ထားရမှာဖြစ်ပါတယ်ဟေဘေဩဝါဒစာခန်းကြီး30ခန်းငယ်35ကိုတွားကြည့်ကြရအောင်ထို့ကြောင့်ကြီးစွာသောအကျိုးနှင့်ရှင်သောတင်တို့၏ရဲရင်ခြင်းစိတ်ကိုမစွန့်ကြနှင့်တင်တို့သည်တီးခန့်ခြင်းစိတ်ရှိရမည်ဒါကိုဘသူကပြောခဲ့တာပါလဲဖျားသခင်ရဲ့တိုက်တွန်းတော်မူခြင်းနဲ့ဖျားသခင်ရဲ့မိန့်တော်မူခြင်းအပြင်ရေးသားခဲ့တဲ့စာအုပ်ဟာဒီသမကျမ်းစာပဲဖြစ်ပါတယ်ဒါဟာဖျားသခင်စီကနေလာတဲ့စာဖြစ်ပါတယ်ဘုရားသခင်ရဲ့အလိုတော်ကိုစောင့်ပြီးမှဂရိတော်အတိုင်းအကျိုးကိုရမည်အကြောင်းတီးခန့်ခြင်းစိတ်ရှိရမည်ဘုရားသခင်ဟာကျွန်တော်တို့ကိုတော်ဝင်ယေဘုရောဟိတ်ဖြစ်စေမယ်လို့ဂရိပေးခဲ့ပါတယ်ပြီးတော့တေခြင်းအဟိတ်ခြင်းနဲ့နာကျင်ခြင်းမရှိတဲ့ဘုန်းတော်တောက်ပတဲ့ကဘာကိုပေးပြီးကဘာအဆက်ဆက်ဆိုးဆန်နိုင်တဲ့ကောင်းကြီးကိုပေးမယ်လို့ဂရိပြုထားပါတယ်ဒီဂရိတော်တွေအားလုံးကိုကျွန်တော်တို့စီပေးထားပါတယ်အခန်းငယ်39အဘယ်ကြောင့်နီးဟုမူကားကြွာလာလက်တန်တော်သူသည်မဆိုင်မလင့်ပဲမကြမမြင့်မီရောက်တော်မူလိမ့်မည်ဖြောင့်မတ်တော်သူသည်ယုံကြည်ခြင်းအဖြစ်အသက်ရှင်လိမ့်မည်သို့တော်လည်းရွေ့လျော့လင်ငါစိတ်ဝိညာဉ်သည်ထိုသူကိုအာရနှစ်သက်ခြင်းမရှိဟုဖျားသခင်အမိန့်တော်ရှိ၏ငါတို့မူကားပျက်စီးခြင်းသို့ရောက်အံ့သောငါရွေ့လျော့သောသူမဟုတ်စိတ်ဝိညာဉ်သည်ကယ်တင်ခြင်းသို့ရောက်အံ့သောငါယုံကြည်သောသူဖြစ်ကြ၏ကျွန်တော်တို့မှာအဖေလာတဲ့အချိန်အထိအားနေမသွားပဲမမောပန်းပဲနဲ့ကျေးရင်မသွားမဲ့ယုံကြည်ခြင်းရှိတဲ့နဲ့မဟုတ်ပါလားအဆုံးတိုင်အောင်တည်ကြည်တော်သူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်လို့ဖျားသခင်မိန့်တော်မူခဲ့ပါတယ်အခုအချိန်မှာကောင်းကင်နိုင်ငံတော်ကတကယ်ပဲနီးကပ်နေတဲ့အတွက်ကောင်းကင်နိုင်ငံစီကိုပို့ပြီးပြင်းပြင်းထန်ထန်စူးစမ်းအားထုတ်ရင်းနဲ့တွားပြီးတော့ကိုရိုနာဗိုင်းရပ်ကူးစက်ရောဂါကာလအတွင်းမှာယုံကြည်ခြင်းပို့ပြီးအားကြီးလာတဲ့သူတွေဖြစ်ကြပါစို့ဒါဆိုရင်ကျွန်တော်တို့ဟာဘာအတွက်တီးခံပြီးစိတ်ရှိရမှာပါလဲတတလောနေဩရစာပထမဆောင်အခန်းကြီး၄အခန်းငယ်၁၄ကိုကြည့်ကြရအောင်ယေရှုသည်တည်ပြီးမှတပံထမြောက်တော်မူသည်ကိုငါတို့သည်ယုံလင်ထိုနည်းတူယေရှု၌အိပ်ပျော်သောသူတို့ကိုလည်းထိုသခင်နှင့်အတူဖျားသခင်ပို့ဆောင်တော်မူလိမ့်မည်သခင်ဖျား၏ဗျာဒိတ်တော်အဖျင်တပံငါတို့ဆိုသည်ကသခင်ဖျားကြွလာတော်မူသောအခါအသက်ရှင်၍ကြံ့ကျင်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့၏အရင်ဦးနေရာကြာရကြမည်မဟုတ်။သခင်ဖျားသည်ကြွေးကြော်ခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းဖျားသခင်၏တပိုးတော်ကိုမှုတ်ခြင်းနှင့်တကွကောင်းကင်ပေါ်မှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌တည်လွန်သောသူတို့သည်အဦးထမြောက်ကြလိမ့်မည်။ထိုအခါအသက်ရှင်၍ကြံ့ကျင်းသောငါတို့သည်အာဂါသကောင်းကင်၌သခင်ဖျားထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွမိုးတိမ်ပေါ်သို့ခြိဆောင်ခြင်းကိုခံရသောအပြင်သခင်ဖျားနှင့်အတူအစဉ်မပြတ်နေရကြလိမ့်မည်တို့ဖြစ်၍ဤစကားများအပြင်အချင်းချင်းတယောက်ကိုတယောက်တတ်သာစေကြလော့
ကျွန်တော်တို့ဟာဒီဘုံတော်တောက်ပါတဲ့အချိန်ကိုတီးခန့်ခြင်းအပြင်စောင့်နေကြတာဖြစ်ပါတယ်အဖေဟာကောင်းကင်တမန်မင်းရဲ့တပုံးမှုတ်တန်နဲ့အတူထောင်ထောင်မကတဲ့ကောင်းကင်တမန်တွေနဲ့ဒီမြေကြီးကိုကြွလာတဲ့အခါဈေးုံသားသမီးတွေဟာပုံစံပြောင်းလဲပြီးအာဂါသကောင်းကင်မှာဖျားသခင်ကိုတွေ့ဆုံပြီးတော့ဝမ်းမြောက်မှုနဲ့ပျော်ရွှင်မှုတွေကိုပဲနေတိုင်းဖန်ဆင်းနေတဲ့အဲ့ဒီလိုဘုံတော်တောက်ပါတဲ့ကောင်းကင်နိုင်ငံတော်မှာအဖေဖျားသခင်အမေဖျားသခင်နဲ့အတူသာရနေထိုင်ကြမှာဖြစ်ပါတယ်အဲ့ဒီလိုဘုံကြီးတဲ့အချိန်ကကျွန်တော်တို့ကိုစောင့်မျှော်နေပါတယ်အဲ့ဒီအရာတွေအတွက်ကျွန်တော်တို့တီးခံဖို့လိုအပ်ပါတယ်တပင်တပင်ကိုစိုက်ပြီးရင်အတီးတီးဖို့အချိန်ကိုစောင့်ရတယ်လို့မျိုးဧဝံဂေလိအတီးကိုတီးနိုင်ဖို့လည်းကျွန်တော်တို့စောင့်ဖို့လိုအပ်ပါတယ်စောင့်ဦးရသည်မှာအတီးတီးဖို့အတွက်စောင့်ရသည်နှွေဦးရသည်နဲ့နှွေရသည်စတဲ့ရသည်တွေလိုအပ်တယ်မဟုတ်ပါလားကျွန်တော်တို့ရဲ့ယုံကြည်ခြင်းလဲဒါနဲ့အတူတူပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုအပ်ပါတယ်ယုံကြည်ခြင်းပျောက်ဆုံးပြီးတီးခံခြင်းမရှိတဲ့အတွက်ဖျားသခင်ကိုဆုံးပြစ်ပြီးတော့တဲခန္ဓာရထဲမှာမိုင်မဲမှုတွေကိုကျူးလွန်ခဲ့တဲ့ဣတရေလလူတွေစီကနေကျွန်တော်တို့ဘာကူမှမတည်ယူကြရပါဘူးမိုးရွာပြီးလေတိုက်ခတ်တယ်လို့ပြင်ပအခြေအနေကဘယ်လိုပဲဖြစ်နေပါစေကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာကျောက်ပေါ်မှာတိဆောက်ထားတဲ့အိမ်လိုမျိုးဘယ်တော့မှမရင်းရိုင်သွားသင့်ပါဘူးကျွန်တော်တို့ဟာကိုရိုနာဗိုင်းရပ်ကူးစက်ရောဂါရဲ့အလဲမှာရှိနေပေမဲ့ငါတီးမခံနိုင်တော့ဘူးလို့မပြောဘဲနေကြပါစို့အွန်လိုင်းကနေတဆင့်တရားဟောပြီးကျန်းစာသင်နေတဲ့မိသားစုတွေအများကြီးရှိပါတယ်ကျွန်တော်တို့စီကိုဖျားသခင်ပေးထားတဲ့ပတ်ဝန်းကျင်အခြေအနေနဲ့ကန့်ညီနိုင်အောင်လှုပ်ဆောင်ပြီးဖျားသခင်ရဲ့အမိန့်တော်ကိုကျွန်တော်တို့ထမ်းဆောင်ကြရမှာဖြစ်ပါတယ်ကျွန်တော်တို့ကလမ်းကိုရှာမယ်ဆိုရင်ဖျားသခင်ဟာတကားအလုံးကိုဖွင့်ပေးမှာမဟုတ်ပါလားအဲ့ဒီလိုလှုပ်ခြင်းအပြင်ဒီခက်ခဲတဲ့ကပ်ကာလအတွင်းမှာပို့ပြီးမျှော်လင့်ခြင်းရှိကြပါစို့ဒီလိုနဲ့ဖျားသခင်ဟာထောင်ထောင်မကတဲ့ကောင်းကင်တမန်တွေနဲ့အတူတရားသူကြီးနဲ့ကယ်တင်ရှင်အဖြစ်ကြွလာတဲ့အချိန်မှာဟာလေလုယာလို့ဩပြီးဝမ်းမြောက်စွာနဲ့ဖျားသခင်ကိုလက်ခံနိုင်တဲ့ကျွန်တော်တို့အလုံးဖြစ်ဖို့တောင်းဆိုရင်ဒီလောက်နဲ့ဒီနေ့တရားဒေသနာကိုအဆုံးသတ်လိုက်ပါမယ်ကျေးဇူးတင်ပါတယ်